ทีนี้ก็တော့ตะนักขาลิมาอุบတော့บ่เนาะดีไซน์นี่เว้ยลาจ่าอ่ะตะตะเกี้ยวว่าเฉินเนาะไม่เข้าတော့อะโหลอแมเซ่ชี่เนี่ยบ่เนาะอแมเซ่ชี่เนี่ยพี่อะโหลอเปี้ยนอะโหลยังสู้แล้วถั่วมะลาอ๋อดีไซน์ปုံมันมั้ยสอเลยดาอแมเซ่ป้ออแมเซ่แต่ละคาร์ดมอบดอกท่าไล่ดอมเองปะเนาะถ้าดีไซน์นี้เว้ยไล่ย้ายมาเนาะสรเอาไอ้เมกงก็รอลิผีปี้ปี้โหลทีนี้ไอ้ฤษาลิผีปี้ไว้แต่แม้แหละอะน่ะตะคู่บอกจินนะปะเนาะอะมาลิโหตะคู่คู่มีมั้ยสรเองปะเนาะโกต้องนี่ล่ะลิบอกให้ปูก้าวเนี่ยทีล่ะโกต้องนี่อ่ะบอกรู้สิจ้ะรอออสินเปียไอ้โหลอสินไม่เปียอูปะเนาะตีย่าล่ะปะอุ้มาสรเองตะชู่ปะเนาะဒီมาลาလို့ရှင်တော့အသေးစိတ်မေးကြည့်ရဆိုတော့လေအဲလာလို့ရှင်မဲ့ဖြစ်ဖြစ်အဲ့လိုတတိုင်းမဲ့ဖြစ်ဖြစ်အသေးစိတ်မေးကြည့်ရဆိုတော့လေအဲ့လိုဝက်ချံပိုးဆိုးစီရဲ့အရာတွေတုံးနေတာကိုတုံးနေထဲမှာလေအဲအဲ့လိုလေဖြစ်တတ်တယ်ပေါ့နော်အဲ့တော့အဆာနေအဆုံးထိတတိချာချာလေအဲလေးလာကြည့်ပြီးတော့မှာပဲညွန်ပေးပို့အစင်ပြေအဲ့တော့အဲ့တခုခုဥမာဆိုရင်စီဝဲညွန်ပေးပါအဲဝက်ချံတတစီရဲ့အဲပြီးအခုလက်ရှိတုံးနေတာကတော့ဘာကြီးဘာကြီးပေါ့နော်အခုလက်ရှိတုံးနေရတယ်ကိုပြောရင်တော့ပို့ကောင်းတယ်အဲ့တော့မှပို့ပြီးတော့အဲတိတိကျကျလေးညွန်ပေးလို့ရတာဆိုတော့လေပြီးတော့အခုဒီမှာလေးလူတင်းထိတ်မဲ့ချက်ခွာလေးတော်တော်များတယ်လို့ပြောလို့ရတယ်နော်ဘလောက်ဖြစ်ဖြစ်အဲ့လိုဘလောက်ပဲဖြစ်ဖြစ်ပေါ့နော်အမေးတယ်အဲ့လိုမျိုးဆိုတော့ဒါအခုရှိနေတဲ့ထဲကနေပြီးတော့တင်းထိတ်မဲ့ချက်တတစီရတယ်ကိုဘက်ကင်မရာနဲ့ပြပေးမယ်ဟိုအစားကနေပြီးတော့ကွာအဲ့လိုတန်းစီပြီးတော့ပြသွားပေးမယ်နော်အဲပစ္စည်းရှိရဲ့လောက်ပေါ့နော်အဲ့ထဲမှာမှလေအေးသွေးလေးလေးကောင်းတယ်စိတ်ချရတာဆိုရင်တော့ဒီဟာအဲ့ဒါပြောဘူးတယ်နော်အဲ့အဲ့ဒါအခုပစ္စည်းပြန်ရောက်လာပြီတိလားဒီစီရီယာပေါ့ဒီ Fredju ရဲ့ဒီ Yuja Honey Siri Yuzu မှာလို့နော် Yuzu Honey Siri ပေါ့နော်ဒီ Siri သူ့ရဲ့မျက်နှာတည်သူ့ရဲ့တူနာအဲပြလို့ရှိရင်သူ့ရဲ့မွိုင်းချာပြီးရင်ဆန်ခရင်တစ်မျိုးမျိုးပြီးရင်Siren ဆိုရင်လည်းဒီ Juta ကဲတော်တော်မိုက်တယ်တိလားဒီဟာလေဒီ Juta ကဲပေါ့နော်ဒီ Juta ကဲအပြော့ဒီ Juta Pro ကနေပြောထုတ်တာရှိရဲ့သူကကြတော့တင်းတိတ်အရန်တတစီရဲ့ Siren အဲ့ဒီ Siren ကကြတော့ဒီလိုဆိုင်မျိုးကိုအဲ့လိုပေးမတင်ဘူးပေါ့နော်ဟိုဆရာဝင်နေကိုယ်တိုင်ဆရာဝင်နေစီမှာစီကံပြမှာပဲပေးတဲ့ဟာမျိုးအဲ့တော့ကိုကအဲ့လိုတချို့ကြတော့ရှိရဲ့ကွာအဲ့လိုစီကံပြဖို့နည်းနည်းလှမ်းနေတာလို့စီကံမပြတာလို့ဘာလို့ဒီဇိုင်းကွာကိုစကင်ကဲမယ်ဆိုရင်တော့ဒီ Siren လေးတုံးရင်လည်းအဆင်ပြေရတင်းတိတ်မဲ့ကြောက်ကလေးနော်ဒီတင်းတိတ်မဲ့ကြောက်အမဲဆက်ပါပါဒီ Siren တုံးမယ်ဆိုလို့ရှိရင်အဆင်ပိုပြေရပေါ့နော်အဲဒါလေးလည်းတစ်ချက်ပြပြီးအဲ့လိုတကယ်တင်းတိတ်တမတုံးလို့ရရဲ့ Siren ကကြတော့ဒီလိုမျိုးအယူယူဒါဆိုတာမန်လူတွေပေါ့နော်တာမန်လူတွေရောင်းခွင့်မရောင်းခိုင်းဘူးပေါ့နော်အဲအဲ့ဒါကြောင့်အဲ့ဒါတော့ရောင်းလို့မရဘူးဒီလိုဟာမျိုးတော့ရောင်းလို့ရရပေါ့နော်ဒီဥစ္စာလေးဒါလေးဆိုတော်တော်ကောင်းနေနော်ကိုကအဲ့လိုဟိုစီကံလည်းမပြဘူးတတိုင်းနဲ့အဲစကင်ကဲလေးနေကောက်ကိုကုချင်နေဆိုလို့ရှိရင်လည်းကုလို့ရရဲအဲ့တော့ဒီမှာရှိတဲ့ထဲကနေတင်းတိတ်မဲ့ကြောက်တတစီရလေးတစ်ချက်ပြပေးမယ်တင်းတိတ်မဲ့ကြောက်တတဖို့ဆိုရင်လေအဲဂူလိန်ဂူပြောက်တာကြီးဒီဆိုရင်မကောင်းပေါ့နော်ဒါတော့ဒါတော်တော်များများတော့တိတော့တိနေလာပါပဲအခုလေးအခုပြောက်ပြီးရင်ဖြတ်လိုက်ရင်ပိုဆိုးလာတယ်ပေါ့နော်အဲ့လိုမျိုးတွေကလည်းတော်တော်များရည်ဆိုတော့လေနော်အဲ့ဒါတော့ steroid တွေပါနေရပေါ့နော်အဲအဲ့ဒါလည်းဈေးခွက်ထဲမှာလည်းရှိရယ်နော်အဲ့တော့ဟိုနည်းနည်းပေါ့ကိုယ့်ကိုစဉ်းစားပြီးတော့ဝေးလို့ရရယ်နော်ဆိုတော့တစ်ချက်ပြပြီးမယ်ပြီးလို့ရှိရင်တင်းတိတ်မဲ့ကြောက်ပြောက်ချင်တကယ်တကယ်က sunscreen sunscreen ကိုလည်းကြုံရ sunscreen ဖြစ်ရင်ပြီးရောဆိုပြီးမရဘူးအရေးသွေးတစ်ခုတန်းတစ်ခုရှိရယ် sunscreen ဖြစ်ကြမယ်နော်step by step ရေလို့တော့မပြောတော့ step by step တွေကလည်းခဏခဏပြောလို့ကြည့်ရလို့ညီငွေတွေလောက်ပြီပေါ့နော်အဲ့တော့အဲရှိတဲ့ဒီဟွာလေးကြီးပြပေးမယ်ရှိတဲ့အဲ skin care တွေတဲကမှတင်းတိတ်မဲ့ကြောက်တတစီရလေးတွေကိုဒါလေးတတရဲ့ဟွာလေးတတရဲ့ဆိုပြီးဒီတိုင်းမပြသွားပေးမယ်နော် step by step တွေကလည်းပြောပြပြီးဆိုတော့လေနော် okay ဒါဆိုရင်တော့ဒီဘက်နောက်ကနေစပါမယ်ဒီလို back camera နဲ့ပဲပြောလိုက်မယ်နော်ဆိုတော့ back camera နဲ့လာလိုက်မယ်အဲဒီလိုလေးထောင်းလိုက်မယ်ပေါ့နော်ဒီဟာလေးအိုင်မျက်နှာသစ်စီလီတင်းတိတ်တမသုံးလို့စင်ပြေရယ်အာပြီးကောလာဂျင်သုံးချင်တယ်ဆိုလည်းရရပေါ့နော် cleansing water ကတော့ဒီလို H9 လေးတွေပေါ့နော်ဘာသုံးသုံးရရယ်နော်အာပြီးလို့ရှိရင်မျက်နှာသစ်မျက်နှာသစ်ဆိုရင်ဒီဘက်တံတန်းမှာဆိုရင်ဒီဆန်လေးဒီတိုနီမိုလီယာဆန်လေးကောင်းတယ်ပြီးရင်ဒါလေးသုံးချင်တယ်ဆိုလည်းရရယ်မျက်နှာသစ်ကတော့အရန်ရွေးချယ်ကြမလို့ပေါ့နော်ဒါပေမဲ့တကယ်တကယ်ထိထိရောက်ပြတာဒီဥစ္စာဒါက Fredju ကပေါ့နော်ဒီ brand လေးFRENGOUI ဆိုတာလေးပေါ့เนาะအဲဒီဒီဟာလေးเนาะဒီဟာလေးပြီးရင်ဒီ Aeron လဲမိုက်တယ်เนาะဒါပေါ်တန်းပြီးပါ ਈ အောက်တန်းဆိုရင်ဒီ Siren လေးကောင်းတယ်ပြီးရင်ဒီ Day Night အတွဲလေးလဲကောင်းတယ် Lore ကလေအသားရည်လဲတင်းရင်းတယ်เนาะပြီးလို့ရှိရင်ဒီ vitamin လေး Dr. Face က vitamin C လဲကောင်းတယ်အာဒီမှာဒီ toner လေးလဲမိုက်တယ်เนาะ Dr. Face က toner ပြီးရင် sun cream ကိုလေအဲ့လိုလိမ့်လိုက်ပြာသွားတာဒီအသားတစ်ဆင့်တက်နေတာကြီးမကြိုက်ဘူးဆိုရင်ဒီ sun essence လေးတော်တော်မိုက်တယ်
เออปีนี้ที่ตู้เย็นเอามาแซนโดนาชีอะไรก็เนี่ยเนาะจินได้ส่วนดีแบบเอาลามส่วนดีไบรท์เนนครีมหรือไบรท์เนนหรือไวท์เนนหรือปะไรต้องไปเนาะအဲ့ဒါကောင်းနေပြီလို့ရှိရင်ဒီဘက်လာလိုက်မယ်ဒီ green tea လို့ရှင်းလည်းမစိုးပါဘူးသူကလည်းသူတင်းတိတ်ဆိုရင်တင်းတိတ်ကိုမှလေးကိုကအစီလည်းအရင်မပြန်တော့ဘူးဆိုလို့ရှင်ဒီပြားရည်လေးကောင်းနေပြီးရင်ဒီအောက်လေးကိုလာလိုက်မယ်အဲဒီထဲမှာဆိုဗိုက်တာမင် C ပေါ့ဒါကတော့ budget C ပေါ့နော် vitamin C အဲပြီးရင်ဝက်စီရန်ချွေးပေါက်ကြည်ရတတ်တာပေါ့နော်အဲဒလီဖ်ဒလီဖ်လေးလည်းကောင်းနေနော်ဒလီတလဲဒီလေးနော်အဲ့ဒါလည်းကောင်းနေအာပြီးရင်ဒီဘက်လေးလာမယ်ဒီဘက်ကတော့ဆရာကြီးတွေပေါ့နော်ဒီခရင်လေးဒီတိုနာလေးဒီမျက်နှာတက်လေးအဲ့လိုလေးတုံးပေးနော်အာပြီးရင်ဒီခရင်ရဲ့အောက်ကတန်စီရောကဗိုက်တာမင်စီလည်းကောင်းနေဒီအောက်တန်ဆန်ခရင်တွေအကုန်လုံးကတော့တင်းတိတ်တမဘသူပဲတုံးတုံးရှာရေပေါ့နော်အဲအဲ့ဒါလေးတစ်ချက်ပြပေးတာပါဆူတော့ကဒီမှာပေါ့နော်ဒါလေးဒီနော်ဒါတော့ဒီဆန်ခရင်ဘယ်ဆန်ခရင်ပဲတုံးတုံးတလားတင်းတိတ်တမဆိုလေဒီထဲကဆန်ခရင်လေးတုံးရပိုကောင်းတယ်ဘာလို့ဆိုတော့လေဒီထဲကဆန်ခရင်တွေအကုန်လုံးကလေကိုကြိုက်လို့ကိုတင်ထားတယ်ဆိုတော့လေအေးသေးရသူ့အနေနဲ့သူအကုန်လုံးကစိတ်ချရတယ်ပေါ့နော်ပစ္စည်းတွေကတော့ဖီယိုပဲဖြစ်နေတာတီးခံပြီးပေါ့နော်အဲ့လိုပဲတည်ရမလားအဲ့တမဆိုဟိုးနောက်မှာပေါ့နော်အဲ့လိုပဲအဲပြောမယ်ဆိုရင်လေ skin care ကကျတော့ဆိုင်မာတာဟိုအရန်ထွက်တယ်ပေါ့နော်ပြောရလို့ရှိရင်တော့လေအဲ့တော့ဟိုစီတာတွေရောဘာရောအစုံပေါ့နော်ဒီမှာဆိုမာညောတွန်တာဆိုလည်းမရှိတော့ဘူးပေါ့နော်အဲ့လိုမျိုးဟာနေတာရောမရှိတော့တာရောအစုံပဲပေါ့နော်အဲ့လို cleansing water ဆိုလည်းတခြားမစီရတာလေးရှိရေပေါ့နော်အဲ့လိုနည်းနည်းပွားတာလေးဒီကအိုးတကယ်ရှယ်ကြီးမိနေတာ Aegis Wine Siyuan Aegis Wine Siyuan အရန်ကောင်းပါတယ်နော်ဆိုတော့ဒါလေးတွေပဲပေါ့နော်အထုပ်ထဲမှာတုံးချင်နေဆိုလဲအထုပ်လေးတွေလည်းရှိရဲ့ကြည်လားသူ့အနေနဲ့သူလည်းအကုန်ကောင်းနေပေါ့နော်ဒါကတော့တင်းတိတ်အဲတတစီဖို့စိုက်မှရှိရအဲဒီမှာအလွယ်တူဝယ်လို့ရအောင်ဆိုရင်ဂျူပရက်က orange ဒီလားတင်းတိတ်တမဆို orange တုံးပေးနော်ဒီ brand လေးတွေဆိုမစိုးပါဘူးသူ့အနေနဲ့သူစည်းလေးတွေနဲ့ဒူလေးနော်ဒါကတော့တင်းတိတ်တတစီရဲ့ဟာလေးတွေတစ်ချက်ပြပေးတာပါနော်အာဗီဒီယိုလေးကိုကိုလိုမျိုးအဆုံးထိကြည့်ပေးလို့လဲကျေးဇူးအများကြီးတင်ပါတယ်နော်အောက်မှာ sleepy town ကရှမ်ပူလေးကြည့်ပါအောင်အများကြီးရောက်ထားပါတယ်အခုလက်ရှိလည်းအဲ့ဒါပဲသုံးနေရတည်လားအခုအဲ့ဟာလေးသုံးနေရအဲခေါင်းချော်ရဲ့ view ကြတော့လေရိုက်ရတာတော်တော်လေးခက်တယ်တိလားမနေ့ရိုက်ခဲ့ရဲ forward ထားမိဗင်နာထားလို့ထားမှာမတူအဲ့လိုမျိုးဆိုလေအသေးချောင်းမပြရသည်ပေါ့နော်အဲ့ပြော hair care လေးတိတ်မတောင်းဆိုကြတယ်လို့ပဲနော်အဲ့ကြောင့် hair care တီချာတော့မပြောရသည်ပေါ့အရင်တော့ကတော့ပြောရလေအခုအသေး၃နာရီတော့မပြောရသည်ပေါ့နော်ဒါလမ်းကြုံပြပြတာပေါ့နော်ဆိုတော့ဒီ video လေးကိုဒီညပါပဲအဆုံးတက်လိုက်ပါတော့မယ်ဒီမှာ skin ace ကလေဘူးကုန်လေဒါပေမဲ့ဒီတရက်နေ့ရက်ဆိုပြန်ရောက်ပြီတိလားเนาะဘူးကုန်ပါပြီဒါပေမဲ့ပြန်ရောက်ပါပါပြန်ရောက်ပါပါเนาะအဆုံးတော့အားလုံးပဲအဆုံးတက်ကြည့်ပြီးလို့ကျေးဇူးများကြီးတင်ပါတယ်เนาะတတ